เองน่าชื่อเดียร์ยันเชิงกันตัวมีมาจะรู้ออนไลน์งานนี้จิ๊กชูเกะชุดนี้กูมองมาเนี่ยจะเอาเช่นจิ๊กชูของอันยูนิโดตัวมีอันนี้ดีกว่าดีกรีปาวินจ้าตัวอารมณ์กูพยายามจีบีบาสิทุกทีดีกรีนี้นักบัตรวิ่งหาเงินปีเด็กน้องเต้นอ่อยนะครับเซโรจีเซโรอุตุตุนี่ดีกว่าเต็มที่เต็มตาอารมณ์ปอนให้เรียนยิ่งจะเชื่อชีบาสินักบัตรตัวสักกะจับสุพยายามเกจิจุดเดมาร์เอออุตุวาลานั้นสักชั่วยันนี้ที่ลำพยาพูสามดูเจจุดเดมารูเอริกนี่ยามาเลยจะผ่านใจยามเดียสกัดที่สาวเชฟชิสิบะนี่ก็เส้นทางนักวัดขันยูชิชูนี่ดูตุ้มยาเอริกนี่ยามขันยูดูตุ้มยาอารมณ์ประมาณกำจีปีบะมาจามาเรดูดีจามาสิบะสิ่งโตก็ยาวนี่เรดูดีตัดตาสิบะคุณเอาเดนอยเอพัสเซอร์จีเนอร์กว่าเดนดูเป็นตานี่อารมณ์ประมาณกำจีปีลงบะจันอบโยจินทักกุโรบโยจินดาพิสิบะที่ชูนามาอาพิสุดาวเดียวมีห้ามาเลยพะอาเมนยาดกินเยเจจิโรกูชิบอมมาเลยฉันรู้กางเส้นที่คุฉันรู้ลีลานี่มาเอ๊ะเอานั่นก็ฉันรู้ยากุกลียาวปะน้อดียากุกลียาวจ้าวฉันรู้ลีลานี่นะจ้าวบีดีกันนี่ส่วนน้องส่งดูดาวพี่ดีนี่น้องส่งเอพี่กางพี่ไหนมาเลยเอป้าจ้าวเนี่ยส่วนเราฉันรู้แต่มาจ้าวสามารถดูยาเลยยากุกลีอู้กูฉันรู้ลีลานี่นะพี่มาเลยแล้วแต่มาที่มาฉันรู้ต้องอู้ชิบาเลยแต่มาเอามาต้องอู้ชิบาเลยเออเราจะรู้ยังจีลีลานี่เด้อเราก้าวสิงห์เราต้องมาจ้างสารีดูยาตรงยาคุกลีบุเอากูจะรู้ลีลานี่เราต้องมาห้องการยาคุกเช่นเด้อเราผู้ก้าวสิงห์เราจะรู้อารมณ์ที่มีดาบเช่นเลยเนี่ยนั่นลีเปียนุ่ยเจนเนี่ยจันว่าผู้นักวัดวิ่งหาในเมียเปียนุ่ยบีเด้อพระเจ้าในจอดบัดเจียมาเปียนุ่ยยาเลยสรว่าน้องจีเนี่ยเปียมั่มก้าวยังเปียเลยสรว่ามั่มีได้โอ้มั่มีเด้อเสียสับย้อนลุยอะไรสัตว์เป็นหมดเนาะအဲ့တော့ဒီဓမ္မောင်းချမ်းကယာကုပ်ကိုကျွန်တော်လေ့လာနေတယ်။ဣဇရဲ့သားယာကုပ်ဖြစ်တယ်။ယာကုပ်နဲ့ပတ်သက်ပြီးချက်15ချက်ရှိပါတယ်။နော်ကျွန်တော်လေ့လာတော့73ချက်ပြီးသွားပြီ။အဲဒီကနေ့ကျန်ရှိတဲ့အာဆက်ပေါ့နော်ကျွန်တော်12ချက်ချက်ပြီးသွားပြီ။ကျန်ရှိတဲ့73 74 75အဲ့3ချက်ကိုပြောပြီးကျွန်တော်ဒီကနေ့ညဒီကုန်းချုပ်မယ်။အဲပြီးတော့ပေါ့နော်ပြီးတော့ပြောသွားမှာဖြစ်တယ်။အဲ့တော့ဓမ္မသစ်မှာကတော့ယာကုပ်3ယောက်ရှိပါတယ်။ဇေဗေဒဲသားယာကုပ်အာလဖဲသားယာကုပ်အခေရှုရဲ့ညီယာကုပ်နော်ဒါလေးကိုတော့ကျွန်တော်ညီလေးလာခဲ့ပါပြီအဲ့တော့ဒီဓမ္မောင်းချမ်းမှာယာကုပ်ဣဇက်သားယာကုပ်နဲ့ပတ်သက်ပြီးအချက်15ချက်မှာနံပါတ်1ချက်ကဣဇက်ကရေဘက်ခာနဲ့ယာကုပ်ကရေဘက်ခာနဲ့ဣဇက်တို့ရဲ့သားဖြစ်တယ်စိတ်ကောင်းရှိတဲ့သူဖြစ်တယ်အိမ်မှာပဲနေတတ်တဲ့သူဖြစ်တယ်နော်နံပါတ်2ဒုတိယချက်ကတော့ဘာလဲဆိုတော့သူကအေးသောနဲ့အမွာညီဖြစ်တယ်လီယာယာခီလာတို့နဲ့သူလက်ထပ်ခဲ့တယ်နော်သူလက်ထပ်ခဲ့တဲ့လီယာယာခီလာတို့ရဲ့အဖေလာဘန်ကယာကုပ်အမေရိဘက်ခာရဲ့မောင်ရင်းဖြစ်မောင်ရင်းဖြစ်သူ့အမေမောင်ရင်းရဲ့သမီးမြောင်းနဲ့သူလက်ထပ်ခဲ့တာဟိုနားလည်အောင်ပြောရင်တော့နည်းနည်းတော့အရင်ခေတ်ကတော့သူတို့ကမျိုးဆက်အဲဒီလိုပေါ့နော်လူဥယျာဉ်လဲနည်းတဲ့ကြောင့်သူတို့ကယူကြတယ်နော်အဲတော့သူတို့ကဟိုပြောချင်တာကတော့သွေးနည်းနည်းနီးတယ်ပေါ့နော်အဲတို့ပြင်မဲ့သူတို့ကသူတို့အချင်းချင်းပဲသူတို့ဗီဇာတယ်အပြီးရင်သူတို့မျိုးပြန်ပွားစီတယ်ကောင်းချီဒါကတော့ဘုရားရဲ့ဂရုတော်နဲ့ဆိုင်တယ်လူမျိုးတော်တွေဖြစ်တယ်။နောက်သူကယခီလာလီအာရုနဲ့သူလက်ထက်ခဲ့တယ်။အဲနောက်တတိယချက်ကတော့ပါလေဆိုတော့သူကအမီရဲ့ချစ်ချင်းခံရတယ်သူမြန်သူသိချစ်တယ်။သရုတ်တချက်ကတော့ပါလေဆိုတော့အီသောရဲ့သားဦးရောင်သူဝယ်ခဲ့ဘူးတယ်။နောက်သူကြီးကျယ်သူဝယ်ခဲ့တယ်ပေးဟင်းတစ်ခွက်နဲ့သူဝယ်ခဲ့တယ်။နောက်နံပါတ်5တချက်ကတော့အဖေရှိရနေသူသားဦးရောင်သူလိန်ခဲ့ဘူးတယ်။နံပါတ်6ကတော့သူကအီသောရဲ့အမျက်ထွက်ခြင်းကိုခံရတယ်။နောက်သူကိုယ်ရဲ့အမျက်ထွက်ခြင်းခံရတယ်နမခုလေးကတော့ထူးခြားတဲ့အိမ်မက်ကိုသူမြတ်မှတ်ခဲ့ဘူးလေ။နောက်ကျမ်းစာမှာအိမ်မက်မှတ်တဲ့သူကြီးအကြောင်းလေးကြောင့်ပေါ်ပြခဲ့ပါလေ။ယာကုပ်ကထူးခြားတဲ့အိမ်မက်မြတ်မှတ်ခဲ့ဘူးလေ။နမ၈ကတော့ဘာလဲဆိုတော့သူစီးစိန်တွေများစွာရရှိခဲ့ဘူးလေ။နောက်သူကိုသူ့ဦးလေးရဲ့စီးစိန်တွေသူအများကြီးရခဲ့ဘူးလေ။နမ၉ကတော့ဘာလဲဆိုတော့ကောင်းငင်တမန်နဲ့တညာလုံးသူနမလုံးခဲ့ဘူးလေ။နောက်ဒါသူ့ရဲ့ထူးခြားတဲ့အချက်လေးဖြစ်ပါလေ။နမ၁၀ကတော့သူ့ကိုအေးသောနဲ့သူအစဉ်ပြေသွားတယ်နောက်နံပါတ်7ကတော့သူသမီးဒီနာသူတစ်ပါးရဲ့ဖြစ်စည်းခြင်းခံရတာ။နောက်ဒါကျွန်တော်ကျမ်းစာနေလည်းအများကြီးပေါ်ပြထားပါတယ်။နောက်7ကတော့ဘာလဲဆိုတော့သားများရဲ့လိန်ရင်းခံသူသားတွေသူ့ကိုလိန်ခဲ့နော်။ဒါတွေကျွန်တော်အများကြီးလေ့လာခဲ့ပြီဖြစ်ပါတယ်။ဒီကနေ့ကတော့ဘာကြောင့်သူလိန်ခဲ့လဲဆိုတော့သူကသူ့ဘေးဣဇက်နဲ့သူ့ကိုအေးသောကိုသူလိန်ခဲ့တော့သူ့လေးလာပါအောင်လိန်ခဲ့တော့သူ့သားစေရောက်ကသူ့ပြန်လည်ခဲ့နော်ဒါကိုကျွန်တော်အများကြီးရှင်းပြခဲ့ပါပြီအခုဒီကနေ့ကျွန်တော်နံပါတ်73ကိုကျွန်တော်သွားမှာဖြစ်တယ်နံပါတ်73ကတော့ဘာလဲဆိုတော့သူက
yoda aphe kaunsa jin khan ya tu da li yoda aphe tu kaunsa ri ya no a ra ko jaru dikini nya li la ma phit de ta ka ro di yakok ka tu da yoda ko song shong mi lo tu the lo ara da mai tu ga di song shong mi lo the lo bi me tu da yoda aphe tu kaunsa jin pyan ya aur dikini a phi jin ma re bwa ma song shong mu shi bi me ကောင်းစားခြင်းကလည်းဘုရားကတဖန်ပြန်ပေးတတ်တယ်ဆိုတွေ့ရတယ်။ဒါကြောင့်ဒီကောင်းစားခြင်း30ခွန်အငယ်31က34ဒီဖတ်ရင်သုတ္တယောသကဒီအီဂျစ်ပြည်မှာကောင်းစားတဲ့အချိန်သူရောက်သွားတာနော်အဲသူရောက်သွားတဲ့အခါမှာသူကဟာသူအရန်အံ့ဩသွားတယ်ယောသကကမှယံကောင်းစားနေတယ်နော်ယောသကယံကောင်းစားနေပြီးအရန်ကျွယ်ဝနေပြီးယောသကကလည်းသူ့ကိုယံကောင်းကြီးပေးနေပြီးအဲ့တော့အဲ့ဒီအချိန်မှာပဲသူကဘာဖြစ်လဲဆိုတော့သူကသူ့ဖေသူ့ညီကိုမောင်ကတွေသူလှမ်းခေါ်တယ်ခေါ်တဲ့အခါမှာပဲသူ့အဖေကသူ့သားအဲ့ဒီယောသရှိကိုရောက်သွားတာเนาะဒါကတော့ဒီဇလန်းလေးကိုဟိုဖတ်ရင်တော့အများကြီးပေါ့เนาะ sorry ကျွန်တော်ကြမ်းကြမ်းနည်းနည်းလေးပြင်ချင်တယ်เนาะ computer error ဖြစ်လို့ကပောက်ချန်ခန်းကြီး50ခွန်เนาะကပောက်ချန်ခန်းကြီး50ခွန်ကျွန်တော်အငယ်9ကနေ17ဒီဖတ်ရင်ဒီယောသအဖြစ်သူကောင်းစားခဲ့။နောက်ပြန်ကျန်ကျော်နည်းနည်းပြင်ချင်ပါတယ်။ကွန်ပျူတာ error ဖြစ်လို့နည်းနည်းမှားသွားတာဖြစ်တယ်။ကပောက်ချန်49 39ဟုတ်နော်။ကပောက်ချန်49အငယ်9ကနေ17ဒီဖတ်ရင်အဒီဖြစ်ချက်ကိုတွေ့ရတယ်။အဲ့တော့ကဲကျွန်တော်ဒီကနေ့ညအဲ့ဒါလေးနည်းနည်းစဉ်းစားကြည့်မယ်နော်။အဲ့ဒါဘာလဲဆိုတော့ယာကုပ်ကသူ့ရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်ဟိုကောင်းသွားတယ်ဟုတ်ကောင်းပါတယ်။ဘာကြောင့်လဲဆိုတော့သူသားဒီယောသကအီဂျစ်ပြည်မှာသွားကောင်းစားတယ်။ကောင်းစားတဲ့အချိန်မှာသူရောက်သွားတဲ့အချိန်မှာသားပြည်သူကြီးကျယ်ပြန်ကောင်းစားတယ်။ကဲရောနည်းနည်းလေးအခုဒီမှာကြည့်နေတဲ့သူပေါ့နော်။ line ပေါ်မှာ online ဒီ online ကနေကြည့်နေတဲ့သူ338ယောက်ရှိတယ်ပေါ့နော်။သူလက်ရှိ။ဟို zone မှာကြည့်တဲ့သူမပါဘဲနဲ့ဒီ line ပေါ်ကနေကြည့်တာ338ယောက်လောက်ရှိတယ်။အဲ့တော့ကျမ်းစာထဲမှာကျွန်တော်ရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်ပိုကောင်းတဲ့လူတွေပေါ့9ယောက်ပြပြကြည့်နော်အခုယာကုပ်ကနံပါတ်1ရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်မဖြစ်လေပိုကောင်းသွားတယ်နော်ယာကုပ်ကရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်ပိုကောင်းတယ်အဲ့တော့ဟိုပရိသတ်တွေကရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်ပိုကောင်းတာသင်သိတာရှေ့နည်းနည်းရေးကြည့်ပါနော်ကွန်မန့်ထဲမှာဝင်ရေးသွားလို့ရနော်โอเคကဲတော့ကျွန်တော်ဇက်လိုက်ပြောမယ်เนาะအဲ့တော့ဟိုရေးနိုင်တဲ့သူလိုက်ရေးပေါ့เนาะဟိုဖြည်နိုင်တဲ့သူလိုက်ဖြည်ပေါ့เนาะတချို့ကလည်းဟိုမိကုန်းမမီးတော့အရင်စိတ်မကောင်းဖြစ်မှလည်းဆိုးရတယ်ဒါကြောင့်နည်းနည်းပါပြမေးကြည့်တာပေါ့เนาะအဲ့တော့ကျန်းမာဒီရှစ်ပြန်တက်နောက်ပြန်ပူကောင်းတဲ့သူအများကြီးရှိတယ်အဲ့ဒီက9ယောက်ပြောမယ်နံပါတ်1ယာကုပ်သူရှစ်ပြန်တက်သူနောက်ပြန်ပူကောင်းတယ်တခါဒီဘောမှာဖြစ်တဲ့ဒါမှเนาะဒေါ်အေးငင်းကြီးတဲ့ယောဘတဲ့မှန်ပါလေမှန်နေရှစ်ပြန်တက်နောက်ပြန်ပူကောင်းတာယောဘနောက်အနော်နိုရင်းသိန်းသူရေးတဲ့ဒါဝိဒ်ရှစ်ပြည့်ရတဲ့နောက်ပြည့်အောင်ပူကောင်းတယ်မှန်တယ်နော်အဲ့တော့ကေပြန်ပြောမယ်ယာကုပ်ယောဘဒါဝိဒ်ဘာဖြစ်ရှစ်ပြည့်ရတဲ့နောက်ပြည့်အောင်ပူကောင်းတယ်နော်ပြီးနောက်ရှစ်ပြည့်ရတဲ့နောက်ပြည့်အောင်ပူကောင်းတာရှိသေးတယ်လေရှိသေးတယ်ဘာလို့လဲပေတရုနော်ပေတရုလည်းရှစ်ပြည့်ရတဲ့နောက်ပြည့်အောင်ပူကောင်းတယ်မှန်ပါလေဘီဒီဘိုရာနော်โอเคဂျေဇုတင်ပါလေ now ruth ship ya da naw pyan bu kaung ne man ne abraham ship ya da naw pyan bu kaung ne man ne no hala o ka man ne ma wi yee twa da wan ta le now paul ship phit han tha naw phit han bu kaung ne no paul ship phit han da naw pyan bu kaung ne man ne no di ma myai yee ba le jesus ti ne a lo pyan pyaw me yoba ship ya da naw pyan kaung ne jacob ship ya da naw pyan kaung ne david ship ya da naw pyan bu kaung ne ပေါ်လူရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူကောင်းတယ်။ဒန်ယေလရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူကောင်းတယ်။ရုသရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူကောင်းတယ်။အနောက်အေသဒာရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူကောင်းတယ်။ဂျေဇုတင်နဲ့ဥအောင်ကျော်နော်ဂျေဇုတင်နဲ့ဟုတ်ပြီ။ယောသမှလည်းရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူကောင်းတယ်။ဒေါ်နန်းဖြစ်တယ်နော်။အဲ့တော့ဒါရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ကောင်းတဲ့အုပ်စုတွေ။ဒါပေမဲ့အခုနောက်ပြောင်းပြန်ပြန်ပြောမယ်။ရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူဆိုးသွားတဲ့အုပ်စုတွေရှိတယ်နော်ရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူဆိုးသွားတဲ့အုပ်စုရှိအဲ့ဒါမဆိုသေးဘူးနောက်ကျွန်တော်၃ယောက်ပြောမယ်ရှစ်ဖြစ်ဟန်ထနောက်ဖြစ်ဟန်ပူဆိုးတာနံပါတ်၁ရှောလမုန်သူ့ရဲ့ရှစ်ဖြစ်ဟန်ထသူ့နောက်ဖြစ်ဟန်ပူဆိုးသွားတယ်နော်
ဒါရှိပြန်တော့နောက်ပြန်တော့ဥဆိုးတာဘာကြောင့်လဲရှောင်းမောင်ကဟာလာတရဝင်း900ယူတယ်เนาะမိမလိုက်ပွဲက300ထပ်ယူတယ်1000ယူလိုက်တာတိုင်းပြည်နဲ့ဈာန်ပွဲတော့เนาะအဲ့တော့ရှစ်ပြန်တော့နောက်ပြန်ပူဆိုးသွားတာကနံပါတ်1ကရှောင်းမောင်ဟုတ်ပြီဒီမှာရေးထားပါတယ်ဘီဒီဘိုရာဦးမျိုးမြင့်အောင်ဟုတ်ပြီဂျေဆုတင်တယ်မှနဲ့ရှောလူရှစ်ပြန်တော့နောက်ပြန်ပူဆိုးတယ်ရှောလူဆိုဘယင်ရှင်ဘယင်ရှောလူဟာရှစ်ပြန်ဟန်ထက်နောက်ပြန်ပူဆိုးတယ်ဘာကြောင့်လဲလောတာလက်လက်ဖြေတယ်ဂျေဆုတင်တယ်ရှစ်ပြန်တော့နောက်ပြန်ပူဆိုးတယ်နော်အဲ့တော့လောတာရှစ်ပြန်ဟန်ထက်နောက်ပြန်ပူဆိုးတယ်လောတာကသူကကျွန်တော်အလုံးသိတယ်သောတုံဂေါမရကိုဖြစ်စည်းမဲ့ချိန်မှာဟာလာသူကဆွဲလမ်းမှုများတဲ့အခါမိမရောသူရောအကုန်ဆုံးရှုံးမယ်နော်နောက်မိဖုရားဝါရှစ်တိရှစ်ပြန်ဟန်တဲ့နောက်ပြန်အောင်ပူဆိုးတယ်နောက်ရှန်ဆုံရှစ်ပြန်ဟန်တဲ့နောက်ပြန်အောင်ပူဆိုးတယ်နော်အေးရှစ်ပြန်ဟန်တဲ့နောက်ပြန်အောင်ပူဆိုးတယ်မဆိုးပြနော်ဒီကွန်မန့်မှာကြည့်တာနဲ့တည်းအာနော်โอเคနေလားနော်မနေ့အဲ့ဒီလူတွေကရှစ်ပြန်ဟန်တဲ့နောက်ပြန်ဆိုးတာလေသူရဲ့ဒါလိလာဂျီမန်ရှန်ဆုံကြည့်ကြည့်ဘုရားသခင်ကမွေးတဲ့ချိန်မှာကောင်းကြီးနဲ့မွေးတာဒါပေမဲ့သေတဲ့ချိန်မှာမျက်လုံးဖောက်ခံပြီးသေရတာအဲ့တော့ဒီကနေ့ဘာကြောင့်ကျွန်တော်ဒါလေးတွေပြန်ပြီးလဲဆိုတော့ချစ်တော်ညီကောင်မလောကကြီးမှာစာတန်ကကျွန်တော်ရဲ့ရှစ်ပြန်ဟန်တဲ့ကျွန်တော်ရဲ့နောက်ပြန်ဟန်ဆိုးအောင်လုပ်နေတာစိတ်တကြအောင်ဟာလားစိတ်ကြည်ဝဲအောင်စိတ်ပြတ်အောင်စိတ်အားငင်အောင်စိတ်ညစ်အောင်စိတ်ပင်မအောင်စိတ်တော့ကရောက်အောင်စစ်ကြီးဝဲအောင်စစ်ဝမ်းနေအောင်အမျိုးမျိုးလုပ်နေတာ။နောက်ဒီကနေ့ကျွန်တော်ရှစ်ပြန်တဲ့နောက်ပြန်ပူကောင်းကိုစစ်ဝမ်းမြောက်ရှင်လန်းဖို့ဘယ်သူနဲ့ပဲသွားရမလဲ။တရားနဲ့။နောက်ကြည့်လေယာကုပ်ကသူကသူသားယောသပ်သေပြီပဲသူတွတ်ထားတာ။သူသေပြီပဲသူတွတ်ထားတာ။ဒါပေမဲ့သေပြီလို့တွတ်ထားတဲ့ကလေးကဘယင်ကံဖြစ်နေတော့တွေ့ရခကြည့်ပေါ့။ဘလောက်အောင်အောင်စရာကောင်း။နောက်ဒီကနေ့ဘုရားသခင်လုပ်ရင်မှတ်တာ။သင်ဆုံးရှုံးပြီလို့တွတ်ထားတဲ့အရာတွေကဘုရားလုပ်ရင်ဘာဖြစ်လဲအကောင်းဆုံးပြန်ရတယ်ဘုရားကကြံကြံပါပါဘာဖြစ်လဲလုတ်တက်တယ်ဆိုတော့တွေ့ရတယ်ဒါကြောင့်စကားလေးတလုံးပြောကြည့်ဘဝမှာတဲ့မဖြစ်နိုင်ဘူးလို့အချိန်ချင်းပြောမယ်အစားဖြစ်နိုင်တယ်ဘုရားနာမနဲ့ဖြစ်နိုင်တယ်လို့တစ်ချိန်ပြောတာကပူပြီးခီးရောက်စေတယ်ဒါပြောမယ်ဘဝမှာမဖြစ်နိုင်ဘူးလို့အချိန်ချင်းပြောမယ်အစားဖြစ်နိုင်တယ်လို့ဘုရားနာမနဲ့တစ်ချိန်ပြောတာကပူပြီးပါဖြစ်လေခီးရောက်စေတယ်ဘုရားနာမပုံကြည့်ပါစေ။နောက်ဒီကနေ့ချက်တော်ညီကိုမောင်မသေးမဖြစ်နိုင်ဘူးလို့ခဏခဏမပြောနဲ့ဖြစ်နိုင်တယ်လို့ဘုရားနာမနဲ့တစ်ချိန်ပြောတာပူခီးရောက်ဘုရားနာမပုံကြည့်ပါစေ။ဘောင်ဘုရားကသူ့လှုပ်ပြီးကျင်လာ။နောက်ကြည့်လေယာကုပ်ကသူ့သားကိုဟာလားသေးပြီလို့တွတ်ထားတာမဖြစ်နိုင်တော့ဘူးလို့သူတွတ်ထားပေမယ့်အဲ့ဒီနေ့ငါဘုရားကလှုပ်ရင်ငါပြန်မြင်ရမယ်လို့ယုံခဲ့ကအဲ့ဒီဘုရားကသူ့ကိုကောင်းချီးပေးတယ်။တောင်းသူကရှစ်ပြန်တဲ့နောက်ပြန်ကောင်းပြီးသူ့သားယောသကောင်းစားတာသူတွတ်တွေ့ရတွတ်တွေ့ရဘောဂျန်ခန်းကြီး49ငယ်9ကနေ12ဒီပိုင်းတွေ့ရအဲ့မှာကျတော့တစ်ချက်လေးပတ်ပြကြတယ်ရာကုတ်ကလေယောသရှင်ရောက်တဲ့ကသူကဘသူ့တော်ကောင်းချီးဖန်ပေးပလိုက်လဲဆိုတော့နော်ကျွန်တော်ဖတ်ပြမယ်နော်ကဘောက်ကြံကန်ကြီး49အငယ်9မှာယောသတ်သည်အဘယာကုတ်ကိုသွေး၍ဖာရောမင်းရှိမှထားသဖြင့်ယာကုတ်သည်ဖာရောမင်းကိုကောင်းချီးပေး၏အာမင်ကျမ်းစာမှာယာကုတ်ကခေသူမဟုတ်ဘူးနော်ဖာရောဆိုတာဆိုးတာမှတတိလံဆိုးတာကျမ်းစာတော်လုံးမှာဖတ်ကြည့်ဖာရော17ယောက်ရှိအဲ့ဒီဖာရော17ယောက်မှာအဆိုးဆုံးဖာရောကမောရှိတို့လက်ထက်ကဖာရောအဆိုးဆုံးပဲဖာရောဆိုတဲ့နာမည်အသေးပဲကြောခဏခဏပြောဘူးပါလေဟိုမထုပ်အောင်မေးလိုက်တာပဲကောင်းမယ်ထင်ပါတယ်เนาะဖာရောဆိုတဲ့အသေးပဲသိရင်ဖြေပါเนาะကြောပြောဘူးပါလေကြောပြောဘူးပါလေနော်အသေးဖြေပါเนาะဖြေနိုင်ပါလေဟို251ယောက်ကြည့်အဲ့တော့ဖာရောနောက်ဒီဖာရော17ယောက်ရှိတယ်ဒီဖာရော17ယောက်ထဲမှာအဆိုးဆုံးဖာရောကမောရှိလက်ထက်ကဖာရောပဲเนาะအခုဒီယောသက်လက်ထက်ကဖာရောကကောင်းတယ်။အဲယောသက်လက်ထက်ကဖာရောကိုဘယ်သူကကောင်းကြည့်ပေးတာလဲ။ယာကုပ်ကကောင်းကြည့်ပေးတယ်။အဲ့စဉ်းစားကြည့်နော်ဘယင်ဟိုတော်ကောင်းကြည့်ပေးရတယ်ယာကုပ်က။ဘာကြောင့်လဲ။ဘုရားသူ့ကိုအကောင်းဆုံးလုပ်ပေးမယ်သူယုံလို့ပေါ့။ဘုရားသူ့သားနဲ့တွေ့စီမယ်လို့ယုံတယ်သူနှုတ်နဲ့ဝန်ခံတာနှုတ်သီးစား။အော်ဒီကနေ့အားပေးခြင်းနဲ့ဟာလား။
คุณอาเป็นเนาะคุณน้องเต้นหน่อยอภัสยารอเซรออุตุดูเลยเปล่าตัวเลยฮะอะกูอ่ะยังไม่ดูเนาะอันนี้ท่าเรือเปล่าหมดมีเนาะเปลี่ยนท่อแล้วมาสเตอร์บีท่อเลยฮะล่ะเดี๋ยวโอ้ยังไม่มีได้ปงสันเนี่ยกว่าตัวบีนะกว่าตัวบีแต่แค่เล็กกว่าตัวบีแต่แม้เจนรู้ดีลูกคิดกันละมันนี่ได้ใช่ไหมเจนรู้อะทุกแบบวันคันลูกยากอะไรก็ส่งชมอารมณ์พี่อาหน้ามาเนี่ยพี่อายามเองรู้แบบนี้เลยวันค้ามาพี่ดาวกูน่าจะน้องเบียวอยู่ฮะแล้วพี่นายกูรู้จริงจริงเบียวเหมือนซะพี่อาหน้ามาเนี่ยพี่นายเนี่ยรู้จริงเบียวละปุ๋ยแบบนี้เลยคือยาวสิเนาะเดี๋ยวก็รู้เบียวมาเลยพาเราจีเมียตุนะจีเมียตุเนี่ยเนลี่รู้มาเลยดูนะน้องเดียวก็รู้เบียวเลย great house จีมาโดเอมามาเลยดูน้องสอสสมูเจสุเดมาเลยนะสอสสมูน้อง great house เยอะจังนะจีมาโดเอพาเราสุดเลยดีเป็นมาถ้าว่าจีมาโดเองลูกเด็กเนี่ยนะจีมาโดเองนั่นหมายถึงจีมาโดเองนั่นหมายลูกเรียนรู้ตั้งแต่พาร์โรสพาร์โรสลูกตั้งแต่เช้ามาอันยันเลยเหรอตัวนั่นหมายเอ็งเราสู้เรื่องพาร์โรสเรามาสู้กันเรื่องพาร์โรสเรื่องตัวกาวจีพยามีอะยากกว่ากาวจีพยามีตอนนี้อาบีจิมาเลยพี่อาทิตย์เองอ่ะผู้จันยันพามาลูกเด็กขานอ่ะพยายามเรายากกว่ากาวจีพยาตาลีอ่ะดูดีอ่ะเป็นยังไงเช็ดด้าตัววิญญาตาลีอ่ะพี่อาลูกเดียร์ยังไงดาวนี้นี่จากอุตตะตาโยตตะตาฮะล่ะชิบิอันเดนนบิอันบูเกาเลยทำไมจ้าละมาชิบิอันเดนนบิอันบูสุราบุเดชโลมูชันโซยูราชกายุซีริกิเมออซิเมทรุตตะตากาชิบิอันเดนนบิอันบูสุเรดาวจันชิบิอันเดนนบิอันสุเรงายกชันโซชโลมูยูราชกายุซีริกิออซิเอริงายกาชิบิอันเดนนบิอันบูสุเรฮะล่ะคุณอะไรเปลี่ยนตัวเลยลอตตาฮะล่ะมีเบียวชติเอ็ดรูชิบียันแต่น้องพี่อามูสูเลยว่าจะไงตรูพี่อามชิวเราที่นี่อามบีจะมาเลยแต่ดามาฮะล่ะเจนรูสินเจนซียากะยอดตู้ยากุกูสูฮะล่ะส่งชมียอดตู้สูอะไรบอกว่าสาระจวนเนี่ยสาระบอกว่าส่งหน้าไปยังงานเนี่ยส่งหน้ายากุกูสูอะไรตีไรเดชัยมาตาตีวีลุตีละแต่เกี่ยวกับตัวเดชัยมาตาไปยังงานเช่นอันนี้อามบีจะเนี่ยฮะไอ้มากุกส่งชมว่าบีเฮลุเจนรูฮะล่ะแต่การเรียนยังไม่เต็มด้วยยาบีเมื่ออาทิตย์นี้พยายามบีเมื่อกว่าสุวีวันขยันพยายามบีเมื่อพยายามนำมาบ่งชี้ว่าสิแต่จะย้อนตาอาทิตย์ยากุกงซางเกิดรู้เรียนรู้อยู่เกี่ยสิบปีหันเดินนับเพียงบุกเอาพยายามลงในเนื้อส่วนนำมาสับตรงอาทิตย์อีอีจะยากุกตัดดาอาทิตย์อาบีจีเนี่ยแกนำมาสลีสลีกูมีเอาคู่สลีกูมีเอาคู่ว่าเราบาลีชอบฟ้ามีมีเอากูกงจีบีเกิดยังก็งั้นมันตีกันมาตายอยู่มันเจ๊งเสียอยู่ตัวกองจีบีกองจังการนี้ลีสชื่อสันลีกันนี่สักอุดีพันด้วยเนาะพี่ตัวเองกับกองจังการนี้ลีสเนี่ยคนนี้กูพันเลยด้วยกองจังกองจังการนี้ลีสกูตะข้าวพันเลยด้วยอันนี้ยังก็ยังตาสันนี่เอากูกองจีบีเนี่ยปงซ่ามาดูเนี่ยอะไรเดียวเช่นสิลีไลน์นอะไรเดียวจะคุ้มทุนอ่าละมูลินก็มาฮะแต่ยาวเชื่อจีบอย่างดีจีบอย่างฮะละรูปเบลูบลูเกาจีบีเลยเอรีเดบีอาบาเลยชิมาวบลูพิโอเลยฮะละรูปเบลูจารอตุเกาจีมันบีตุลาจีซองรูปเบลูตุเกาจีมันบีว่าจะไงสละรูปเบลูบาลูเกาจีมันบีเลยจอรูปเบลยังสูเลยยากูเย่น้องดาพิโอลูเรามาติดมาเกายากูเย่น้องที่ยาคิลาปีซาร์เรจอมาเนาะที่บิลล่าสุดเลยมีอุ้มนี่นะตัวเอกเลยแต่เราดูเป็นอย่างกูก็ติดเชื้อสุดเลยมีอภิเษกเอี่ยวนิ่งยูสิแต่เราพูดเลยสิ้นสุดแล้วเราดูรูปเป็นแบบเดียวเลยไม่อะไรปวดท่าเลยตัวสีเลยยีบวันเลยพี่ก็เห็นแบบเดียวเลยไม่ทุ่มเงินเชื่อไม่ยาวตัวไม่ยาวไม่เบ็ดตัวก็เดี๋ยวเราไม่กังวลมาไม่ห่วงอยู่เดียวเลยแต่เกี่ยวกับรูปแบบมีอะไรมาเก่าซะหรอเนาะพระเจ้าเลยสอนเก่าจีมีอ่ะแล้วดีอยากก็กระทำสิ่งนี้เอาเก่าจีไปละปงซะที่อันเดียวมันดูไอ้มาอันยาส่งเก่าจียาละก็ยูดานะยอดะยูดานะยอดะก็เก่าจีอันยาส่งยาเนาะยูดานแต่ยังจีกิจุดท้ายสิจุดมีอะไรเก่าจีอ่ะอยากก็กระยูดาวอันยังเก่าจีไปเลยเราจะเกี่ยวกับเบมิวอะไรยูดาห์มิวอะไร
ဒီတော့ယောသပ်ကိုကောင်းကြီးပေးတယ်ယောသပ်ရဲ့သားနှစ်ယောက်ကဘူးလေမနာရှင်နဲ့အေဖရင်အဲ့ကလေးနှစ်ယောက်ကောင်းကြီးလာတော့ယာကုပ်ကမသိခင်မှာသားမေးတွေကိုပေးခဲ့တယ်ကောင်းကြီးပေးခဲ့နောဟေးကြတော့မသိခင်မှာသားအလက်ကိုချိန်ဆခဲ့လောတာကြတော့မသိခင်မှာသမီးနှစ်ယောက်နဲ့မှားလွင်ခဲ့ဘယ်လောက်ချိန်ခွဲချက်တော့နောမီကြတော့ဆုံးဖြတ်ချက်မှားလို့သားနှစ်ယောက်သေသွားတယ်ဣလကာနာနဲ့ဟာနာကြတော့ဆုတောင်းတော့မရှိသေးတဲ့ကလေးရှမွေလာမွေးလာမတူဘူးပြတယောက်တယောက်အောင်းစရတောင်းဒီကျန်းစာထဲမှာဟလာဟိုမိဘတွေတယောက်တယောက်မတူတုံ့ပြန်တာအဲ့တော့ဒါကြောင့်ယာကုပ်ကမသိခင်မှာသူ့သားသမီးတွေသူကောင်းကြီးပေးတဲ့ကဒီကလေးတွေကတကယ်လေကောင်းကြီးတွေခံစားရအဲ့မှာမှသူကမနာရှင်နဲ့အေဖရင်ကိုသူကလက်ကို cross လုပ်ပြီးကောင်းကြီးပေးတော့လက်ကိုသူ cross ထားတော့သားကြီးမနာရှိပေါ်မှာဘေဘလက်တယ်နဲ့သားငယ်အေဖရင်ပေါ်မှာညာဘက်လိုဒီလို cross လုပ်ပဲအဲ့လိုမျိုးသူကောင်းကြည့်ပြီးယောသကသားနှစ်ယောက်ကိုခေါ်လာတဲ့အခါမှာယာကုပ်ကအဲ့လို cross လုပ်ပြီးတော့အာယောသကပြောတယ်အာဖေမနိုင်ပြီတဲ့ညာဘက်ကအကြီးမနာရှိပေါ်တယ်ဘေဘလက်ကအငယ်ပေါ်တယ်မဟုတ်ဘူးတဲ့ငါဒီလို cross လုပ်တာပါမဟုတ်ဘူးတဲ့မင်းသားအငယ်ပေါ်မှာငါညာဘက်တင်တာမင်းသားကြီးပေါ်မှာဘေဘက်တင်တာအကြောင်းရင်းရှိတယ်မင်းသားငယ်ကသားကြီးတပူကောင်းစားမှာအဲ့ဒါကဘောင်ချခန်းကြီး48 14 19ဒီဘက်ကြီးအတွေ့ရပြီ။တော့ဒီယာကုပ်ကသူ့သူချားတယ်ဗျ။လာမယ့်နှစ်ပေါင်းရံတဲ့အချိန်သူကြုံနေ။ကဲယူလီပြောမယ်ယာကုပ်ကဒီလမ်းမှာဟာလာအိမ်မတ်တယ်ကျွန်တော်ကလေ့လာခဲ့ပြီဗျာ။ကောင်းငင်နဲ့မြေကြီးလေကားထောင်နေအိမ်မတ်တယ်ဆိုတော့အဲ့ဒါမှတ်တာနှစ်တစ်ထောင်ကာလမှာဖြစ်မဲ့ကိစ္စ။ဒါပေမဲ့သူကြုံနေ။ဒီတော့ကာလမှာလားတကယ်ရှိရလောကမှာအုံဆိုးတဲ့အခါမှာကောင်းငင်တော်နဲ့ကောင်းငင်မြေကြီးတက်ဆင်းနေမှာအနှစ်တော်ကာလသူကျွနေတာတောင်ကျွန်တော်ဒီချစ်ဆောင်ရဲ့ rip chain မှာပါသွားနေသူကနှစ်တော်ကာလမှာကောင်းငင်ကနေလောကကြီးကိုပြန်စစ်ဒီကပိုင်ကြီးမှာနှစ်တော်ကျွန်တော်ပြန်နေရအောင်ပါအဲ့ဒီမှာကောင်းငင်နဲ့မြေကြီးလေကားထောင်သားမှာအဲ့ဒါကိုယာကုပ်ကအိမ်မတ်မတ်တယ်ဆိုကိစ္စကြီးအဲ့နှစ်တော်ဆိုအခုဒီမရောက်လာသေးဘူးrep channel မလာသေးဘူးခလားပြီးတော့ကျွန်တော်ကောင်းငင်မှာ9နှစ်နေရမယ်ဒါတော့ဂျာရီဂျာနဲ့ပတ်သက်အများကြီးဒီအကြောင်းအရာတွေရှိတယ်ကဲအဲ့တော့ပြောချင်တာယာကုပ်ကဘုရားကြီးပေါ်ပြလာဘလို့အောင်းအောင်ရတော့လာမယ့်နှစ်တစ်ထောင်ကာလဒီသူကကြုံမြင်တာအခုလည်းသူမိနှစ်ယောက်ကိုဘာဖြစ်လဲကောင်းကြီးပေးတာဒါကြောင့်ယာကုပ်ကဘုရားနဲ့သွားလို့သာမသိမိတယ်တကယ်ကောင်းကြီးရဒါပေမဲ့သူနဲ့ပြောင်းမြန်တယောက်ရှိရှောလူဆိုရယ်ဘုရင်သူကလူတွေကိုရမ်းလိုက်တက်ခဲ့တော့လေသူမွေးခဲ့တဲ့မိအကုံအသက်ခံတောင်ရှောလူမှာတမီးနှစ်ယောက်ရှိတယ်ဗျမကျူပါဘူးကြုံလို့မေးကြည့်မယ်ဖြေနိုင်မယ်လို့ဒီမှာလည်းဖြေပါလို့နော်ရှောလူတမီးနှစ်ယောက်ဖြေနိုင်ပါလေအဲရှောလူမှာတမီးနှစ်ယောက်ရှိတယ်နော်အဲတမီးနှစ်ယောက်မှာတမီးကြီးကယောက်ျားရရပြီးတော့အဲတမီးကြီးကသား၅ယောက်လို့အဲသား၅ယောက်လုံးခေါင်းဖြတ်သက်ခံအဲ့ဒါကျန်တော့ရှိသမယာဆိုရင်ဒုတိယဆောင်ဖိုင်အကိစ္စရှိတယ်။ဒါကြောင့်ကလားရှောလူကသူမြောက်မတရားသက်ခဲ့တော့အဲ့မှာနာတော့ဘူး။အာဂျေစုတင်နေဘီဒီဘိုရာဂျေစုတင်နေမီရက်မီလာမင်းဂျေစုတင်ပါ sorry နော်။ဟိုကျွန်တော် Facebook နာမည်တွေပဲ date ဖတ်လိုက်တယ်မနေတော်ဒီမတက်တော့ဘူးနော်နားလည်ပြီးပါ။အာမိခါလာတဲ့မီလာမင်းမိခါလာမှမာတဲ့ဘီဒီဘိုရာကမီရက်တဲ့မှမာတဲ့ဂျေစုတင်နေမဆုံးပြတိုင်ပင်ထားလားမသိနော်။သမီးနှစ်ယောက်ကိုတယောက်တယောက်စီဖြေသွားတာတော်ရမြာဖျားကောင်းကြီးအကြီးကြီးပေးပါစေနော်အဲ့တော့မေရက်နဲ့မိခါလာအရှောလူမိမြောက်မေရက်ကယောက်ျားရအဒရီလာဆိုတဲ့ယောက်ျားနဲ့ညာအဲ့ဒီအဒရီလာနဲ့မေရက်နဲ့ညာပြီးသားလေး9ယောက်နဲ့အရှောလူမိအဲ့9ယောက်လုံးအသက်ခံဘယ်သူတွေအသက်လာဂီးပေါင်လူမျိုးတွေကလာတက်တက်တာတော့တိုင်းမသောက်နော်ခေါင်းဖြတ်သက်တာတင်းကြိုင်းစားမှာခေါင်းကြီးချိန်ထားတာဘာကြောင့်လဲအဖိုးကအရန်ဆိုးခဲ့တော့မိလက်ထမှာအသက်ခံကဲဘလောက်ဝန်းနေစရာကောင်းဒါပေမဲ့ယာကုပ်ကြတော့ပြောင်းတယ်ဒါကြောင့်ယာကုပ်သက်တာနဲ့ရှင်မယင်ရှောလူသက်တာကိုရတယ်ဆိုတော့အဲ့ဒါနော်ရှောလူနဲ့ယာကုပ်သက်တာကိုရတယ်နော်ဦးမျိုးမြင့်အောင်ကိုမျိုးမြင့်အောင်မိခါလာမီရက်ယေရှုတင်တယ်မှတ်တယ်နော်အဲ့တော့ပြောချင်တာယာကုပ်နဲ့ရှောလူသက်တာအရန်กว่าခြားတယ်
ယာကုပ်ကသူယန်စုတောင်းတော့သူ့ရဲ့သားစဉ်မိစ္ဆာကကောင်းကြီးရာအစ္စရီဒါပေရှောလူကအရန်ရက်ဆက်ချမ်းချုပ်တဲ့ခါမှာသားစဉ်မိစ္ဆာအသက်ခံကောင်းကြီးလေးရှောလူမှာသား၄ယောက်ရှိတယ်၄ယောက်လုံးအသက်ခံပထမသား၃ယောက်ကဘာဖြစ်လဲတိုက်ပွဲမှာကြာတော့ဒီလိုတော့တောင်းဟာယောနသန်မေလခိယောအဘိနဒတ်၃ယောက်စီဇရုဒမြောက်သားအိရှာဘောရှလို့ခေါ်တယ်အဲ့အိရှာဘောရှအိနေတဲ့ချိန်မှာသူများကလာကောင်းပြသွားတယ်ကြည့်ရှောလူဘလောက်ဆိုးလဲဆိုတော့သူ့မိတွေသူ့သားတွေအကုန်သက်ခံတယ်နော်သူ့မိတွေသူ့သားတွေအကုန်သက်ခံဒါကြောင့်ဒီရှောလူရဲ့အတ္တတောင်ဒီနေ့ဟိုစိုက်တဲ့တိုင်းကြီးရတယ်ဆိုတော့နော်ရှောလူတည်သွားတာတော့မှသူ့သားစီမိစက်ပြန်ကြည့်တယ်ဒီနေ့ချစ်တော်မိဘများချစ်တော်ဘိုးဘွားများသင်တို့ဆုတောင်းရင်သင်တို့သားစဉ်မိစ္ဆာဘာရေးရမလဲ။ကောင်းစားခြင်းနေချီးမြှောက်ခြင်းနေကြွယ်ဝခြင်းနေဘာဖြစ်လဲ။ရိတ်သိမ်းရမှာဖြစ်တယ်။ယာကုပ်ကတော့အဲ့ဒါရိတ်သိမ်းရတယ်။သူသားစဉ်မိစ္ဆာအဲ့ဒါရိတ်သိမ်းရတယ်။သူတကယ်ကောင်းချီးခံစားတာ။တောင်းဒီကနေ့ယာကုပ်ရဲ့အသက်တာကဲ့သို့အဲ့ဒါကောင်းသောအရာကိုရိတ်သိမ်းနိုင်ကိုအဲ14အနေနဲ့အားပေးကြ။ကဲနောက်ဆုံးတစ်ခုပြောပြီးညီကုန်းချုပ်ပါမယ်။နောက်ဆုံးတော့ကိုကောင်းထောင်လာလို့ခံစားမမီးပြောတော့ပါနော်နော်ပြိဿာကိုမမြင်ရဘူးအခု981ယောက်ရှိပါမမြင်ရဘူးနော်တချို့လဲလက်ပတ်တုပ်လေးစားပြီးနားထောင်တာလေးရှိပါပေါ့ခေါက်ဆွဲပြုတ်လေးစားပြီးတော့နော်နားထောင်တာလေးရှိပါပေါ့နော်တချို့ကလဲနော်သမင်းလေးစားပြီးနော်ဘယ်လိုပဲဖြစ်ဖြစ်ပါနားထောင်တာဟိုကဝမ်းတာပါလေနော်ညာဝတီနဲ့မွတ်သားနဲ့ထောင်းညာနဲ့နော်နေဖတ်ပြီးစားရနဲ့နားထောင်တာလေးရှိပါပေါ့ဆရာပြောပါကျော်ကျမတို့ကစားမှာပေါ့နော်အဲလိုလဲရှိဒါမှန်ပြောတာပါနော်မှန်ပြောတာပါဟုတ်ရင်လည်းဟုတ်နေမှာပေါ့နော်အဲ့တော့ဘာဖြစ်ပြောတချို့လည်းစားတဲ့ဒီကြောင့်နော်ပါဇက်ကမှအားတော့ဖြေလို့မရနိုင်မဖြေနိုင်ဘူးဖြစ်နေတာအဲ့တော့ဒါနောက်ဆုံးကတော့ဘာလဲဆိုရာကုတ်ကခါနံပြီမှတကြိုချင်းခံနော်သူခါနံပြီမှသူကြိုခံရတယ်ဘောဂျန်ကကြီး90စနစ်က14ဒီပိုင်းအမှတွေ့ရမယ်ကျန်တာတော့လုံးမှာလူတယောက်သေးတာရက်အကြဆုံးငိုချင်းခံရတာရာကုတ်ပြန်ပြောမယ်ကျန်တာတော်လုံးမှာလူတယောက်တွေကရက်အကြဆုံးငိုခြင်းခံရတာရာကုတ်တည်တည်ချင်းမှာဒီသူကသူ့သားဘရင်ကနေဂျောသက်ကအဲ့တော့ဒီအဂုတုပြီမှာသူ့ရဲ့အလောင်းကိုပြင်တာအလောင်းပြင်ငိုတာရက်40ဒါအလောင်းပြင်ငိုတာနော်ရက်40မျက်ရည်တွေလည်းကုံလောက်ရှိပါပြီရက်40ဆိုတော့နော်အဲ့ဒီအပီရောသူတို့ကဘယင်ငံတယောက်ရဲ့အဖေဆိုပြီးအောင်မေသရိယပြီးငိုတာရက်80အဲ့စဉ်းစားကြည့်ပထမရက်40ငိုထားပြီးနောက်ရက်80ထပ်ငိုတော့130ငိုတာအဲ့ဇာမနာမချရသေးဘူးနော်ကဲရာကုတ်တို့များသေပန်းဘလောက်လှတယ်ကြည့်ပါဦးဩဒီကနေ့နော်သေရင်အဲ့လောက်ထိုင်ငိုမဲ့သူရှိတာဘလောက်မင်္ဂလာရှိတယ်နော်ရာကုတ်ဘာကြောင့်လဲဘေးအားတရားရှိတယ်ဆုတောင်းတယ်ဖျားနဲ့သွားလာတဲ့အခါချစ်စာသူသေးတာအဲ့လိုငိုတာရက်130ငိုတာနော်ငိုတာအဲ့ဒီရက်130ငိုပြီးတဲ့အခါမှာယောသက်ကသူ့အဖေဟာဒီအေဂုတုပြည်ကနေပြီးတော့ခါနံပြည်မှာသွားမြုပ်တဲ့အခါတကယ်မင်းခမ်းမင်းနာနဲ့သွားတာဘာကြောင့်လဲယောသက်ကဒုတိယဘရင်ကလေဟာဘရင်ကဘေးဆိုတော့လေယောသက်အောက်မှာရှိတဲ့တပည့်တော်ကငိုပြီးရတယ်လေမငိုလို့မရဘူးလေငိုရတော့ဟောဟာကြည့်ချက်မင်းခမ်းမင်းနာနဲ့သွားတကြူတာလမ်းမှာယောသက်ကလေလမ်းတစ်ပွဲရောက်တော့အဖေကိုချစ်လို့ဆိုပြီးထပ်ငိုခြင်းတော့အဲ့မှာအားလုံးထိုင်ပြီးခုနှစ်ရက်ထပ်ငိုလိုက်သေးတယ်ဘောနပ်စ်ဒီစဉ်းစားကြည့်နော်နော်ယာကုပ်တို့များနော်တိပန်းလာလိုက်တာနော်ငိုကြတာနော်ဘုတ်ဘွားကွဲငိုတာနော်ဒါကြောင့်ဘုတ်ဘွားကွဲငိုခါတာယာကုပ်ပဲနော်အကြည့်ပထမဆုံးအလောင်းပြင်တာ40ရက်40ဟိုမှာရက်40ပြီးတော့ထပ်ငိုတာရက်80တရားတစ်စက်တော်ပြီဘာမဟုတ်လမ်းသွားတာလမ်းတစ်ဘက်မှာယောသကငိုခြင်းနဲ့ဆိုထပ်ငိုတာဘောနပ်စ်ခုနှစ်ရက်ချုပ်ထင်းနေပြအဲ့ဇာမနာလိုက်ပို့တဲ့သူတွေကမျက်ရည်တွေခန့်ချောက်ပြီးတော့နော်မျက်ရည်တော့မနေညှက်ထုတ်ရမှာနော်လက်နဲ့ညှက်ထုတ်ရမှာဟောမျက်ရည်အကုန်သွားပြီငိုစရာလည်းမရှိတော့ဘူးတရားတစ်စက်ခုနှစ်ရက်ငိုခံပြီးမှသူ့ကြိုကကဲညာကုတ်ရဲ့နော်ဒါကြောင့်အခုခေတ်လူငယ်တွေရဲ့စကားရပြောရင်တော့ 9+ တောက်ရှိတယ်เนาะဘာစကားလဲတော့မသိပါဘူးသူတို့ပြောတဲ့စကားကိုပြောကြည့်တာပါဒါကြောင့်ဟိုเนาะညနေရတော့ကျွန်တော်ကအကျွန်တော်ရေး page မှာကျွန်တော် live နဲ့ပြောပြတယ်ဟို Facebook မှာလူငယ်တယောက်ကတင်တယ်တဲ့သိုးသားတို့ဟာလားအမင်းသားတို့တဲ့
ตัวยูทาสว่าเตนาว่าเช็ดชินเน่เตะอันน่ามาทั่วอ๋อบ่เนาะပြောချင်တာတော့ဟလာအနမရအောင်ဟလာညီနမထွက်အောင်နီးလေးပြေးပါဆိုတော့အောက်မှာ comment မှာတယောက်ကဝင်ဖြေတယ် covid 19ထက်ချက်လိုက်ပါတဲ့အနပြောက်သွားမယ်ဩရေးတက်လိုက်တာနော်အုံနောက်ဒီလေကောင်းလိုက်တယ်အုံနောက်ဒီနော်နော်သိုးသားချက်ချင်တာတဲ့နော်အဲ့တော့ဟိုအနမရအောင်နဲ့ဘာထက်ချက်ရေကောင်းမလဲဆိုတော့အဖြေပေးလိုက်တယ် covid 19ထက်ချက်ပါတဲ့ဩရှင်းတာမဆိုးပြน้องฟิสโกะนี่ปัญญาชินนี่เว้ยเปียเนาะเมยตัวไม่ผิดกันน่ะเหรอไม่สู้ตัวเนาะอกูเลยดีมายังกุเตรางูรางูราเย็นเย็นซะซะวะวะกวนงูรา118เยจ้างษาโตลงไม่เตชาปัดดิยังกุเตราอะมะซงงูราอะมะซงงูราว่าจังเลยยากุกะจ้างษามาอะมะซงเปียเนี่ยตัวละเนาะดีนี้อเนชุบเยอะจิဒီနေ့သင်ဘုရားနဲ့လာအများဆုံးသွားလာပါတင့်အတွက်ကိုပဲဘုရားအများဆုံးစီစဉ်ပေးမှာဖြစ်တယ်ကျမ်းစာလိုရောက်ချင်းစီတိုင်းဘုရားတကယ်ကောင်းချီးပေးပါစေ